Hello, my mila ba. Jono ro to to ba. Ahu di stay home kala ma. Ima me ni bi do. Jono hin ni chapi de ba no. Shuju ani bi hin chen ni ji bi hin ni chapi de. Bi jono ya ya me di salendre adwe jono di sacribly bi apa chen ni de. Bi yo jono di salan ni ba no. Yoshin ni ji bi ni ba ni ma. Okay, di second wave stay home kala ma. Apie me thua ro. Jono di ima me ni bi do. Jono ဒီပြန်တော့ဖြစ်ပေါ့เนาะဒီဇလန်းနေကြည့်တယ်အဲပြီးဒီ YouTube ကနေပြီးတော့ဒီတပုံရိုက်တဲ့ဒီ post တွေပြီးပုံ editing တွေအဲအဲ့လိုမျိုးတွေတော့ကျွန်တော်ကြည့်ပြတယ်ပြီးရင်ဒီဇလန်းတစ်ခုရဲ့နောက်ွယ်ဒီ behind the scene တွေပေါ့เนาะအဲ့ဒီကျွန်တော်ရှာပြီးတော့ကြည့်ပြနေပါတယ်အခုကိုဗစ်ကြောင့်ကျွန်တော်လက်ခံထားတဲ့ဒီဇလန်းတွဲတွေပေါ့เนาะ ဟိုရဆိုင်ထားတယ်အရင်နေပြီးတော့ပဲကျွန်တော်ဒီ ပေးတာရဲ့စကရစ်ပြန်ဖတ်တယ်ပြီးတော့ဝတ္ထုလေးပြန်ဖတ်တယ်ဒီကိုလုတ်ရမယ်ဒီကာရက်တာတစ်ခုပေါ့เนาะအဲဒီစောင့်ရေပေါ့ဟိုမလုတ်တတ်ကြတော့လေမိသွားတာတို့တခါလေးကြာရင်လေဟိုမလုတ်တတ်တော့လေအဲ့လိုမျိုးလေးမဖြစ်အောင်ဒီဟာလေးတွေပြန်ကြည့်ပြီးတော့ပြန်ပြီးတော့လေ့လာပြီးတော့ပြန်လုပ်ဖြစ်နေပါတယ်ဟိုဒီစီးမှာကာရက်တာက၄ယောက်ပေါ့เนาะ၄ယောက်ရှိရယ်ခွန်းဆက်ပိုင်းခွန်းထပ
ကယ်ရီတာနေပြီးတော့ပါဝင်သေးဆောင်ခွင့်ရတယ်။အဲပြီးတော့ဒီရန်နိုင်ကဒီခွန်းဆက်ပိုင်းနဲ့တငယ်ချင်းပေါ့နော်။တငယ်ချင်းခွန်းဆက်ပိုင်းကိုတစ်ဖက်သက်ဟိုချစ်ရတယ်လို့ပေါ့နော်။အဲဒါပေမဲ့သူကတငယ်ချင်းဆိုရယ်ဒီ ဒီဆောင်မှာဖြစ်ပါတယ်။ဟိုအခုဒီထိုင်းကတော့ကျွန်တော်ဒီဘီယယ်ကားတွေထဲမှာဆိုရင်တော့တော်တော်ခက်စားတယ်ပေါ့နော်။ပြီးရင်တို့ကဒီရိုက်တာလေးတွေကောင်းတယ်ဇလန်းလေးတွေကောင်းတယ်။ဟိုကြည့်ရတယ်ဟိုဘယ်လိုပြောရမလဲ။ကြည့်ရတယ်ကောင်းတယ်ပေါ့နော်။ဘာဖြစ်ဖြစ်အတွေ့အကြုံလည်းရတယ်။ဆိုတော့ကျွန်တော်ဒီထိုင်းဘီယယ်ကားတွေတော့ကြည့်ဖြစ်နေတယ်။ဒီဇလန်းနာမည်ကတော့ဒူမွန်လို့ပါတယ
ဟုတ်ပါအခုကိုရီးယားမှာလည်းအနွေပြီးရဲ့ကားလေးရိုက်လာကြတယ်ဆိုအဲ့ဒီတဲ့ကြည်ပြီးတော့လေ့လာနေနေပါတယ်ဟုတ်ဘီယားကားရိုက်လို့ဟိုဘောနော်ဟိုဝေဖန်ကြတာတော့ဝေဖန်မှုတွေကတော့များပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီမှာကဒီလိုမျိုးအသိပြီးတော့လက်မခံချတဲ့ဘူးလေးထိုင်းလို့ဘာလို့မှကြလက်ခံနေအမေလည်းဒီလိုဝေဖန်မှုတွေဒီလိုမျိုးတွေပတ်သက်ပြီးတော့လေကျွန်တော်ဘာမှစိတ်ထဲမထားပါဘူး
ယူချက်အနေနဲ့ကတော့ကျွန်တော်ကဒီလောကတွေကိုစောင့်ဝင်နေရဆရာကိုဟိုဘယ်လိုပြောရမလဲကောင်းကောင်းစူးစူးပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ပြောတဲ့အရာတွေကိုကျွန်တော်အကုန်လုံးဟိုလက်ခံမယ်ဆိုတဲ့စိတ်နဲ့ပဲအဲကျွန်တော်ဒီလောကတွေကိုဝင်လာဖြစ်တာပါပြီးဟိုကောင်းတာပြောရင်လည်းဒါကူအတွက်ဟိုကောင်းစီခြင်းလို့ပူကောင်းစီခြင်းလို့ဆိုပြီးလက်ခံလိုက်တယ်အကယ်ဆိုးတာပါဆိုလည်းဘယ်လိုပြန်တုတ်ပြန်နေမရှိဘူးအကယ်သူပြောတာเออรู้တယ်ဟုတ်တယ်မှန်တယ်ဆိုရင်လေဟိုကိုပြောင်းလဲရမယ်ပြင်ရမယ်ဆိုတော့ပြင်လိုက်တယ်ပေါ့เนาะအဲ့လိုမျိုးလေးစိတ်ပဲကျွန်တော်ထားပါတယ်ဟုတ်โอเคပါခရစ်တတီအားလုံးဒီကျွန်တော်တို့အားလုံးပေါ့เนาะဒီ COVID-19 ကပ်ဘေးရနေပြီးတော့အမြဲဆုံးလွတ်မြောက်ဖို့လည်းကျွန်တော်ဆုတောင်းပေးပါတယ်အဲပြီးတော့ကျွန်တော်ဒီ COVID ကြီးပြီးသွားတဲ့အခါကျရင်လည်းကျွန်တော်အလုပ်တွေနဲ့အများကြီးလုပ်ပြီးတော့ပေါ့เนาะကျွန်တော်အကောင်ဆုံးဖြစ်အောင်ကြိုးစားပါမယ်ကျွန်တော်အကောင်ဆုံးပြန်လာရမယ်အဲခါကျရင်လည်းကျွန်တော်အားပေးပါအောင်ကျွန်တော်ဝေဖန်ပေးပါအောင်လို့ကျွန်တော်တရားနေပြောချင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်